ကျွန်တော်ဒီနေ့အတွက်လဲတယောစာလေးတစ်ပုဒ်ကိုဖတ်ပြချင်ပါတယ်ဒီတယောစာလေးကိုရေးသားထားသူကတော့ဆရာဤကြော်ပဲဖြစ်ပါတယ်တယောစာလေးကိုရုပ်ဖတ်ခွင့်ပြုပါရန်ဆရာဤကြော်နဲ့မုံမခမီဒီယာ Facebook ပေးအားကျွန်တော်ဒီနေရာကနေပြီးတော့ပဲလေးလေးဆဆနဲ့ခွင့်တောင်းလိုက်ရပါတယ်ခင်ဗျကျွန်တော်ရဲ့ YouTube Channel ကိုအပြည့်ကြည့်ရှုနေကြသောပြည်တွင်းပြည်ပမှချစ်တော်များနှင့်အတူမြန်မာပြည်သူပြည်သားများအားလုံးဘေးကင်းကျန်းမာကြပါစေဗျာအရေးတော်ပုံအောင်ကိုအောင်ရမည်ဂျန်လီကြောင်နဲ့ခက်သေးရွာမှငမွေတို့မင်းအောင်ရိုင်ခက်သေးရွာကြီးလဲနာမည်နဲ့လိုက်အောင်ပင်ခက်ပီးရင်ခက်နေတော့သည်ယခုလဲခက်သေးရွာရွာလုံးကျွတ်ရွေးကောက်ပွဲကြီးတွင်မဲလိန်သည်ဟုဆိုကရွာပေါက်ဆောင်မင်းအောင်ရိုင်ကရွာအာနာကိုတိတ်ထားသည်မဟုတ်ပါလားခက်သေးရွာကိုအာနာတိတ်သည်ကိုပင်မင်းအောင်ရိုင်ကတိတ်သည်ဟုမပြောရေရွာအာနာကိုခဏထိန်သည်ဟုမလိန်တပတ်လှုပ်ထားသည်ရော့အချစ်တော်အမေပုကိုလည်းတစားကန်အဖြစ်ပါထိမ့်သိမ့်လိုက်သည်ခက်သေးရွာတွင်ရွာပေါက်ဆောင်များဤခဏသည်အတော်ချောက်ရသည်ခက်သေးရွာကြီးတွင်သူတို့တစ်နှစ်သည်တသက်တာဖြစ်လင်လဲဖြစ်တတ်ပေသည်မဟုတ်ပါလားမလာမင်းအောင်ရင်ကမရဲ့ကြောက်မရကပွဲရတူဖြစ်သည်သူမရကျူကျူပွားကမလာကိုငယ်နိုင်ဟုဆိုကြပြန်သည်မလာကအမေပုကိုတုကျင်တော်လေတုတွင်တုစရာကအယက်တာရှိလေသည်နဂိုပုရာကနေကျူကျူပွားကပွားပေါက်များကိုရှာခိုင်းပြီးမရစဉ်ခေါက်ခေါက်ခံရသည်မို့ပို၍ပုရာရှာသလားမသိသူတို့လင်မရသည်ကဒီဇိုင်နာသုံးဆောင်များတိတ်ကြိုက်ကြပြီးလူဝီဘထွန်တစိတ်ဆိုလင်အတွင်းကံကအစဝစ်ကြသည်ဟုဆိုကြသည်တရေချိုးတင်းအောင်ကိုင်းမအေယိုးမင်းအောင်ရိုင်းတင်းအောင်ကိုင်းတရေချိုးမင်းအောင်ရိုင်းမအေယိုးခက်သေးရွာလေတွင်ကကျွတ်နီတို့ကလေးသက်တိုက်နှစ်တွဲလောင်းဖြင့်ပစိုးကိုဆလွယ်တန်း၍တရေချိုးကိုင်းကကစားနေကြသည်ဟက်ကလေးတွေတိုးတိုးကစားကြမအေယိုးရဲ့တပည့်တွေကကလေးတွေဆိုပြီးလဲအညာတာပြေးမှမဟုတ်ဘူးဤကြော်ကဂျင်လီပီပီကြောက်တော့ကြောင့်ကျွတ်နီတို့ကိုဟန့်လိုက်သည်ကျွန်းနီတို့ကလေးတတိုက်ကဂျန်လီအိတ်ကြော်ကိုဖုတ်လေသည်ငပိရှိသည်ဟုပင်မထင်ပြောမဲ့သာပြောရသည်အိတ်ကြော်ဤစိတ်ထဲတွင်ကကလေးများအော်သည်လိုအာရပါရအော်ခြင်းနေသည်တရေချိုးတင်းအောင်ကိုင်းမအေယိုးမင်းအောင်ရိုင်းတင်းအောင်ကိုင်းတရေချိုးမင်းအောင်ရိုင်းမအေယိုးဂျန်လီအိတ်ကြော်လည်းစိတ်ထဲမှာအာရပါရအော်မိသည်အော်ရတာတော့အတော်အားရစရာပင်ဖြစ်သည်ဂျန်လီပီပီအတန်ထွက်အောင်တော့မော်ရဲချီမင်းအောင်ရိုင်ကခေသူမဟုတ်ချီငငယ်ကလေးကခက်သေးရွာသားများကပြည့်အပ်ထားသောဖွဲ့မျိုးစုံကိုရထားသူဖြစ်သည်သူ့အမျိုးများကကလေးတွေများသောကြောင့်ကလေးမျိုးမင်းအောင်ရိုင်ဟု၎င်းငငယ်ကအသေးဆိုးသဖြင့်အသေးဆိုးမင်းအောင်ရိုင်ဟု၎င်းရဲ့ဘွဲ့ဆုံသည်ယခုတော့ရွာသားများကမြေနိုးမင်းအောင်ရိုင်းဟုဘွက်တစ်တစ်ခုထပ်ပြီးပေးထားလေသည်ခက်သေးတရွာလုံးမြည်တို့ပင်မြစ်တာပို့စီကောင်းမူမင်းအောင်ရိုင်းကမမှုချေတပည့်ကျော်အော်မဲလုံးခေါ်အော်မင်းထုံးကလည်းသူ့ဆရာမအားလာစိတ်တိုင်းကြအာလူကိုမုံလာဥလုပ်ပြီးရွှေ့တတ်သည်တရင်သာရှင်လင်းပွဲတွင်မဖြေတက်လင်ကမေကွန်မေသောခက်သေးဂျာနယ်လင်များကိုမင်းတို့ကဘာသဘောနဲ့မေးတာလဲမိုက်လို့လားချမလာဖူ၍လက်သီးလက်မောင်းတန်း၍စိန်ခေါ်တတ်သည်အော်မဲလုံးကဘယ်သူကိုအားကြသည်မသိစကားပြောလင်လဲအားကြကြအားကြကြဟုတ်ရေရွတ်တတ်ပြီသည်မအားလာကလူလေကြရက်သည်မှာခက်သေးရွာတရွာလုံးကလေးကစခွေဆုံးတိကြသည်အမေပုပါတီမှစက်မပြည့်၍ထုတ်ခံထားရသောဝင်ကြည့်ယူယူနေသည့်ဒေါ်တက်တက်ကွိုင်းကိုရွာဝင်ကြီးတနေရာပေးထားလိုက်သည်
me bu nian pa kong nian xian lu do, do tat tat guan ga, tu gu tu a me tat hu a kho khan jian di. A me tat hu ma kho we, a me tat mat te hu, khat te yu ha ma kali miya ga, piyao cha lao ja di. A ma no do tat tat guan ga, khe du ma ho pi. Pwee pao miya zwa ya shi tha pi, khat te yu ha da zhru ga ane tha di, tat tat kha hu do pwee go ba, so khu ya shi tha nai du phit di. อีจาออยพ้องတွင်พ้องขอตังกาปอลาติจี้ไล่ตอตะเป้จอพุกคลีกาขอติพ้องผิดနေติอีจาออเลจันลีปิปิอะชิอนอกตองเหมี่ยวอะแทออกจีปิลูมะชิติเตจามาพ้องเปลี่ยนผีไล่ติขะเตยัวจีတွင်ตะลันมะกาฉิจิ้นเหลิงနေติมะหุบปาลาอีจาออยพ้อพุกโกตองโปรไฟล์โกล่อฉะทายาติจันซีพุกคลีเตี่ยวเลมะลาตะโกร่อဖြင့် PDF ခေတေခေါ်ပီတက်အဖွဲ့ဝင်တယောက်ဖြစ်နေလေပြီဟဲ့ကောင်ဖုတ်ကလေးမင်းချင်နေဘလို့လဲအီကြော်ကနှစ်ကိုကြားလေတန်လေးဖြင့်စိုးရိမ်မကင်ဖြစ်ခါမေးလိုက်လေသည်ကျုပ်တို့ပီတက်တွေရိတ်ခါပြတ်နေလို့အလူခံမလို့ဆရာအော်ရေမောင်းနေတော့အတန်ဖြင့်ဖုတ်ကလေးကပြောလိုက်တော့ခါအီကြော်လဲစိတ်လက်မတောင်မရဖြစ်သွားရသည်ဖုတ်ကလေးရေမင်းအန်ဒီရဲ့ကင်းအောင်တော့နေအောင်နော် ထိုးချင်းတွင်မိဟိုကြောင့်နေမှာအိမ်ရှိလမ်းမပေါ်သို့ဘယ်အချိန်ကမှမသိရုတ်တရက်ထွက်လာတော့ဒေါ်အောင်မေးကလက်ထဲတွင်အသားငါးခုတ်ဓမ္မကိုကင်လျက်ဒီငမွေတို့ဆင့်ပြီးအကောင်လိုက်ကင်လိုက်မေငမွေတို့ဆင်းအောင်ကင်မလာတို့နှိပ်ဆက်တာကျုပ်တို့ခသေးရွာတော့ပျက်စီးခြင်းမကပျက်စီးနေပြီဖုတ်ကလေးရေမင်းတို့ပီတဲ့တွေမလာတွေကိုအပြတ်တာတီးပြစ်လိုက်ကြဟူ၍ ခုနိုင်ရင်ကြာရှိအိမ်ကြာအော်၍ပြောလိုက်သည်ဂျန်လေးအီကြောင်လဲပေးပြီးဝဲရာကိုကြည့်ပြီးတို့တို့လောက်ပါအောင်ရေငါတို့ကိုငါးရငါးနဲ့လာတရားဆွဲနေပါဦးမယ်ဒီမဲ့ကိုအော်ရေငါးရငါးမကလို့၆၆နဲ့လာဆွဲခြင်းလဲဆွဲပစီတော့ဒီခွေမျိုးတွေလုတ်ပုံကကျုပ်တို့ခက်သေးရွာလဲမြောက်ကိုရီးယားကဖိခေါ်ရလိမ့်မယ်ကျုပ်တောင်အသက်တာငယ်နေသေးရင်မအလာတို့ကိုနပန်းဝင်လုံးနေ ဖုတ်ကလေးတို့ဂျန်စီတွေကိုလိုအပ်ရင်ကျုပ်တို့ဂျန်လေးတွေကမရှိလဲအငတ်ခံပြီးလှူတင်တာပေါ့အီတို့ဆိုရင်အီကြော်လဲဒေါ်အောင်မေးဤပါမေးရောက်ပြီးဖြစ်တော့ကြောင့်ဖုတ်ကလေးထံခက်သေးပြီးခေါ်ကတီပေးဖြင့်ငွေလဲရန်အတွက်ရွာလေမှာကိုခိုနီဤစူပါမတ်ကတ်တို့မနေမမြန်အပြေးတန်စွာဖြင့်နှင်လေတော့တည်းတပ်ပေတတ်တာကမ္မတကာအီကြော်